ဝင်းကျုပ်ရှင်မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။ပထမအဆုံးအနေနဲ့မေးချင်တာပါဗောနော်ဝင်းကျုပ်ဟုတ်ဒီပြောင်းလဲချိန်တန်းပြီးပြည်သူနဲ့အတူဆိုတော့ဒီလူလူခေါင်းဆောင်ရဲ့ကြိုးကြော်တန်းနေတဲ့အတူပေါ့ဒီ290အတွင်းမှာဒါဝင်းကျုပ်တို့ရဲ့အစိုးရဟာပထမအဆုံးအရသာစစ်စစ်အစိုးရကိုဖွဲ့စည်းနိုင်ခဲ့တယ်ဗောနော်ဆရာ။ဟုတ်ကဲ့ပြီးတော့ဒီပြောင်းလဲမှုဆိုတာကလည်းနေချင်းညချင်းဖြစ်မလာဘူးဆိုတာကိုလည်းပြည်သူလူထုကလည်းနားလဲကြပါရဲ့ရှင်။ဟုတ်ကဲ့ဒီအစိုးရတတန်းအတွင်းမှာဗောလေဆရာတို့အနေနဲ့အရင်ဆိုင်ရတဲ့အကြီးမားဆုံးစင်ခေါ်မှုကဘာများဖြစ်မလဲဆိုတာသိချင်ပါရဲ့ရှင်။အကြီးမားဆုံးစင်ခေါ်မှုကတော့ဟိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်အမြင်ပေါ့နော်ကျွန်တော်အမြင်ကလူရဟိုစီကံစီမင်းဥပဒေကိုမလိုက်နာလိုက်နာတတ်တဲ့အလေးထားမတန်နေသွားတယ်နော်ပြောရမယ်ဆိုလို့ရှိရင်ဟိုတရားဥပဒေစိုးမိုးရေးတို့ဒီအဟွာတို့ပေါ်လီဟလာဟိုရရွာအေးချမ်းသာယာရေးတို့တကယ်တမ်းအဲ့ဒါတွေပြောတဲ့အချိန်မှာလူတို့အနေနဲ့ကဒီတကယ်တမ်းတရားဥပဒေလေးစားလိုက်နာဖို့ဆိုတာထက်နော်အရင်တော့ကတော့အားလုံးသိတဲ့အတိုင်းပဲဟိုအစိုးရကကြံနေဒီပြည်သူလူလူအရေးကိစ္စဆိုတာအထက်ကိုယ့်ရဲ့အစိုးရအာဏာတည်မြဲရေးကိုပဲဇောင်းပေးပြီးတော့လုပ်ခဲ့တဲ့အတွက်ကြောင့်ပြည်သူလူလူနဲ့နိုင်ငံသူနိုင်ငံသားတွေဟာငါစားရဖို့ငါဝေးရဖို့ငါအတွက်ဆိုတာမျိုးတွေပဲအတက်ကြီးပြီးတော့ဟိုစီးမဲ့ကမ်းမဲ့ပိုဖြစ်ကုန်နေတယ်ကျွန်တော်အထင်ပေါ့နော်ဥပမာပြောရမယ်ဆိုလို့ရှိရင်ဟလာဒီမော်တော်ဆိုင်ကယ်စီးတဲ့နေရာမှာဟဲလ်မက်ဆောင်မှုကိစ္စတော့အမတန်ကိုအန္တရာယ်များတယ်ဟဲလ်မက်ဆောင်လို့အသက်အန္တရာယ်မဖြစ်တာတွေအများကြီးပဲတွေ့ဘူးတယ်ဟဲလ်မက်မဆောင်တဲ့အတွက်ကြောင့်မသေးသေးမဲ့သေးရတာနော်အမတန်ကိုဝင်းနေစရာကောင်းတယ်မကွေးတိုင်းကဒီတတိုင်းလုံးမှာပထမရခဲ့တဲ့ကလေးမလေးနော်ဆက်ကွန်ဆစ်ရှစ်ဟိုပညာသင်နှစ်မှလားမသိဘူးနော်ဆယ်တန်းဓာတ်သမားတန်းမှာပထမရတဲ့ကလေးမလေးဆန်ကယ်မဆောင်လို့မဟုတ်လို့ဆန်ကယ်အက်ဆီဒန့်ဖြစ်ပြီးသေသွားတယ်နော်အဲ့ဒါကိုဆန်ကယ်အက်ဆီဒန့်မဖြစ်အောင်လို့ဟဲလ်မက်ဆောင်ခိုင်းတာကိုမဆောင်ကြဘူးစီးမကမရင်စီးကားလည်းမလိုက်နာလမ်းစီးကားလည်းမလိုက်နာနောက်ကမြေယာကိစ္စတွေဒီမြေလူကျုံကိစ္စတွေမှာဆိုလို့ရှိရင်လည်းပဲဟိုစီးမကမဲ့တွေအများကြီးပဲနော်ဗမာလူမျိုးကဒီနှစ်ပေါင်းများစွာဒီအုတ်ချုပ်ပုံရဲ့အာဏာချက်တွေကြောင့်ပေါ့နော်အုတ်ချုပ်ရေးရန်တရားလည်းသိတဲ့အတိုင်းပဲပြည်သူလူထုအတွက်ဆိုတာအထက်ကိုအာဏာတည်မြဲဖို့ပဲကိုကလထိုင်မြဲဖို့လို့ပဲစဉ်းစားလာတဲ့အတွက်ကြောင့်အဲ့ဒါပြည်သူလူထုနဲ့စီကားလိုက်နာတဲ့ကိစ္စတွေမှာအများကြီးကိုကျွန်တော်တို့အရင်ဆိုင်ဖြေရှင်းနေရတယ်မကောင်းမှုတာတွေရေရှည်မှာမကောင်းမှုနော်အဲ့ဒါတွေစီကားလိုက်နာမှုအားနေတာကျွန်တော်တို့ပြည်ထနာကြီးတစ်ခုပဲပြည်သူလူထုနဲ့အဲ့ဒါတွေပြောချင်တာပေါ့နော်မကွေးတိုင်းအစိုးရဝင်းကျုပ်အနေနဲ့ပေါ့လေကိုရိုင်ဦးဆောင်ရတဲ့အခါမှာဒီပြည်သူနဲ့အစိုးရကြားမှာတည်တာထင်ရှားတဲ့ပြောင်းလဲမှုကဘာများဖြစ်မလဲရှင်။ပြောင်းလဲမှုကဘာများဖြစ်မလဲဆိုလို့ရှိရင်ပြည်သူနဲ့အစိုးရကြားမှာလည်းမကောက်ပြည်သူလူနဲ့ဒီကိုကျွန်တော်တို့ဝန်ထမ်းတွေကြားမှာပါဆက်ဆံရေးကအရှင်သခင်လိုဆက်ဆံပြီးမှုတော့ဘူး။အရင်တော့ပုံစံတော့တကယ်ကိုအရှင်သခင်ပုံစံမျိုးနဲ့ပြည်သူလူကြောက်အောင်လမ်းအောင်လှုပ်ပြီးတော့အုပ်ချုပ်ခဲ့တဲ့ပုံစံမျိုးဖြစ်နေတယ်ကျွန်တော်အထင်ပေါ့နော်။ခုကြတော့လက်ရည်တပြင်းစီးပဲအဲ့တော့ပို့ပြီးတော့အုပ်ချုပ်တဲ့အစိုးရနဲ့ပြည်သူလူထုနဲ့ဟာပို့ပြီးတော့ထိတွေ့မှုနှိမ့်ဆက်မှုပို့ပြီးတော့ကောင်းလာတယ်။သို့တော့တက်တန်းတစ်ခုတည်းနဲ့တော့မကောင်းနိုင်ဘူး။တက်တန်းတစ်ခုပြီးတစ်ခုမှနော်ဒီအစိုးရနဲ့ဒီလွှတ်တော်နဲ့နောက်တော့ကဒီစီမံကိန်းနဲ့ဘတ်ဂျက်နဲ့ဟာပို့ပြီးတော့ဟိုချောစီတစ်ခါလိုက်ထားတဲ့ပင်နီယာတစ်ခုလိုအခြေဆက်မိပြီးနဲ့လက်ပတ်နိုင်မယ်လို့ထင်တယ်အရင်တော့လောကဆိုလို့ရှင်နေဒီဇာတ်လောင်းစားဝိုင်းနေဖန်းစီတာတွေလည်းတိကျရပါတယ်ဆရာပြီးတော့ဒီအရင်အစိုးရအောင်ရပေါ့လေကျွေးကြံကိစ္စတွေပြောခကြဒီမြေယာသိမ်းဆမှုပြဿနာတွေဆိုခါကြတော့ဒီမကွေးတိုင်းပြည်သူလူထုရပေါ့လေသဘောထားနဲ့ပတ်သက်လို့ဆရာတို့အနေနဲ့ဘယ်လိုမျိုးများတွက်ဆမိပါသလဲရှင်အဲ့ဒါကတော့ကျွန်တော်နားလည်မိတဲ့လောက်ကတော့ဟိုများစုအဖြစ်တော့ကျင်းလက်ပါတယ်ကျွန်တော်တို့ကတော့ကျင်းလက်တယ်ဟိုဟိုတဘာဝကြကြပဲနိုင်တဲ့လူကကျင်းလက်တာပေါ့မရှုံးတဲ့လူကဘယ်ကျင်းလက်မလဲသို့တော်လည်းပဲဒီမြေယာကိစ္စတွေမူဝေကိစ္စတွေစဉ်းစားတဲ့အချိန်မှဖြစ်ဖြစ်ဖြည့်ရှင်းတဲ့အချိန်မှဖြစ်ဖြစ်ဟိုကတိုင်းဒေတာကြီးလေယာမြေတင်းစီမှုပြန်လဲစီစီကော်မတီမှာဟာပြန်ပေးမယ်ဆိုပြီးတော့ခက်ခဲဖြည့်ရှင်းရတာတွေရှိတယ်နောက်တစ်ခါဟိုမြေယာမှုခင်းနေမှာလေယာမြေစီမံခန့်ခွဲရေးအနေနဲ့ဖြည့်ရှင်းရတာတွေရှိတယ်เนาะဒါဆိုတိုင်းမှာမှုခင်းရပြီးဆိုအပြတ်ပဲလေစီဖွဲ့မှာတိုင်းလေစီဖွဲ့မှာအပြတ်ပဲသို့တော်လည်းပဲเนาะနိုင်ငံသားအခွင့်အရေးရတည်စဲဖွဲ့စည်းပုံချေဟာဥပဒေရတရားလွှတ်တော်မှာစာကြုံလာတက်ပြီးတော့အယူခံပိုင်မှုရှိသေးတယ်။တချို့ကြတာလည်းအယူခံတယ်၊တချို့ကြတော့လည်းတရားရုံးကလက်ခံတဲ့အမှုရှိတယ်၊လက်မခံတဲ့အမှုလည်းရှိတယ်နော်။တချို့လေယာဉ်မြေကိစ္စတွေမှာနော်ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်ဒီကံကောဘက်မှာဆိုလို့ရှိရင်လေမြေတွေကို130လောက်ဧက130လောက်ကိုတတ်မတော့ကသိနေသိထားပြီးတော့မှပြန်မပေးနိုင်ဘူးပြောတယ်နော်။ဒါသူတို့လေယာဉ်တိုင်းရင်တက်ဖွဲ့ဒီစာဝန်ကြီးတို့ကမပေးနိုင်ဘူးပြောတယ်မပေးနိုင်ဘူးဆိုတော့လေမပေးနိုင်ဘူးပြောတဲ့အချိန်မှာကျွန်တော်တို့ကတော့နားထောင်လိုက်ရတာပေါ့တောင်းလည်းပဲရမှာမှမဟုတ်ဘဲနဲ့နော်တောင်းလည်းရမှာမဟုတ်ဘူးသို့တော်လည်းပဲဝန်နေစရာကောင်းတာကလွတ်လပ်ရခဲ့တဲ့အနှစ်90ကျော်ပြီနော်အနှစ်90ကျော်တဲ့အချိန်မှာဟိုတတ်မတော်အရာရှိတွေများသောအားဖြင့်ကတော့အမတန်ကိုချမ်းလက်ကြွားကြလို့သိရတယ်ပေါ့နော်အ
အဲ့လိုအချိန်မှာတိုင်းရင်တက်ဖွဲ့တွေကလယ်သမားစီကလယ်သိမ်းမှာပဲဟာလာစောင့်ဝင်နေထမင်းဝအောင်စားတော့မှာလားဒါတွေကအမတန်ကိုဝင်းနေစရာကောင်းပါလေတမတော်ပေါ်မှာလည်းအမတန်ယုံကြည်ကိုးစားမှုညော့တာပေါ့ပြည်သူလူထုကဒါတစ်ချက်ပေါ့နော်နောက်တစ်ချက်တင်ပြချင်တာကအခက်အခဲတစ်ခုကဘာလို့ဆိုတော့ကျွန်တော်တို့အခုကူမှာနော်ယာမီတွေကိုတမတ်တရားတွေကသိနေတဲ့နော်ပြန်ပြီးဆွန့်လွတ်တယ်ပေါ့ယာမီတွေပြန်ဆွန့်လွတ်တယ်ဆွန့်လွတ်တော့ကြတော့ကခရိုင်လယာမီသိသိမှုများပြန်လဲစီစည်းအဖွဲ့လွတ်တော်ကိုယ်စားလေးဦးလုံးပါတယ်ပြည်ပြည်သူလွတ်တော်အမျိုးသားလွတ်တော်တိုင်းရင်းဆိုင်လွတ်တော်နှစ်ယောက်နော်ခရိုင်အုပ်ချုပ်ရေးခရိုင်လယာမီပြန်စစ်အဖွဲ့အတူပြီးစီစစ်ပြီးတော့မူလပိုင်ရှင်ကိုပြန်ပေးသင့်ပါတယ်ဆိုပြီးတော့သူတို့ကဆုံးဖြတ်တယ်တိုင်းအစိုးရတက်လာတယ်ကျွန်တော်တို့ကလည်းပဲဒီနော်တမကဆွန့်လွတ်တဲ့မျိုးကိုမူလပိုင်ရှင်ကိုပြန်ပေးသင့်ပါတယ်ဆိုပြီးတော့ဆုံးဖြတ်လိုက်တယ်ပြန်ပေးပါပခုတ်ကိုခရိုင်အုပ်ချုပ်ရေးမှုကဦးဆောင်ပြီးတော့ဒါဒီပြန်ပေးပါဆိုပြီးတော့ကျွန်တော်တို့ကဆုံးဖြတ်လိုက်တယ်ဆုံးဖြတ်လိုက်ခါမှအဲ့ဒီပြန်ပေးတဲ့ยามีฤเรก38เอกาကိုပြန်မပေးနိုင်ပါဘူးတဲ့တတ်မတော်ကစစ်ပြန်စင်မူရန်အောင်အတွက်ကိုဒါအိမ်ရာဆောက်ဖို့ရှိပါတယ်တဲ့ပြောတော့ကျွန်တော်တို့မှာကကြားညတ်တာပေါ့နော်ကျွန်တော်ကတင်ပြတယ်ဘဟုမှာနေပြီးတော့မှာတင်ပြတယ်တကယ်လို့စစ်ပြန်စင်မူရန်အောင်အတွက်ပေးမယ်ဆိုရင်လည်းငွေတော့ရတယ်လို့ဒီยามี38เอกาကိုနှုတ်ထားလိုက်ပါလားပြန်ပေးမယ်ပြန်ပေးတော့မယ်ဆိုကမှမပေးနိုင်သေးဘူးဆိုတော့ကျွန်တော်တို့မှာကြားကညတ်တာပေါ့ยาသမားကလည်းသူ့လဲလီยาလီပြန်လို့ခြင်းနဲ့လာတမတော်ကလည်းမပေးနိုင်ဘူးဆိုတော့ဇရာကိုရှုပ်ပြီးရောအဲ့လိုတင်ပြတယ်တင်ပြတော့လည်းပဲတမတော်ကတာဝန်ရှိတဲ့တွေပြန်ဖြေတယ်ဟုတ်ပါတယ်တဲ့ဒီလိုမျိုးငွေလုံးဝတဲလို့ဒီ38ကကိုနှုတ်ပြီးမှကြာနာပြန်ပေးရင်လည်းပဲပြန်ပေးဆိုတာလည်းမှန်ပါတယ်သို့တော်လည်းပဲဒီစစ်ပြန်စင်မှုတော်အဖွဲ့အစည်းဟာအစိုးရဝန်ထမ်းအဖွဲ့အစည်းမဟုတ်တဲ့အတွက်ကြောင့် non NGO ပေါ့လေ non governmental organization ဖြစ်တဲ့အတွက်ကြောင့်အဲ့လိုတန့်ပေးလို့မရပါဘူးတဲ့အဲ့လိုဖြေတယ်အဲ့လိုတန့်ပေးလို့မရတဲ့အတွက်ကြောင့်တန့်နှုတ်မထားလိုက်တာပေါ့လေအဲ့လိုဖြေတယ်တကယ်လည်းသူတို့ဖြေတာလည်းပဲအကျိုးသိအကြောင်းသိမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမကွေးတိုင်းမှာလည်းပဲတိုင်းဒေသကြီးမျိုးမကွေးမှာလည်းပဲအလားဒီမြေတောင်းလာတွေရှိတယ်။စစ်ပြန်စင်မူရန်ကတောင်းရုံးဖွင့်ရင်လို့ပေါ့စစ်ပြန်စင်မူရန်တောင်းတယ်မိကနဲ့ကလေးဆောင်ရှောက်ကြီးကတောင်းတယ်ကြက်ချီနီကတောင်းတယ်မြန်မာနိုင်ငံဆရာဝန်များအသင်းကတောင်းတယ်ကိုဖိုးချစ်တို့ဒီသပင်းပညာတော့အစည်းအဝေးကတောင်းတယ်အဲ့လိုကတောင်းနိုင်ပြီးနေရမှာဆိုပေးလို့ကိုရမှာမဟုတ်ဘူးကျွန်တော်ပေးခွင့်မရှိတော့မပေးနိုင်ဘူးပေးချင်ပါတယ်မပေးနိုင်ဘူးအဲ့ဒီအခက်အခဲတွေကတော့ရှိတယ်ပြောစရာဒီဆရာတို့ဒီ NLD ဆိုးရပါလေစပြီးတက်လာကစားကနဦးမှာဆိုလို့ရှိရင်လည်းဒါစီဝါရီကိုတည်တည်ချာချာစောက်ချမလုပ်လို့ဆိုပြီးတော့မှစီဝါရီသမားတွေဘက်ကနေလည်းအတော်လေးကိုဝေဖန်ခဲ့တယ်ပေါ့ဆရာဆရာတို့အဆိုးရအနေနဲ့လည်းဒီ MSDB ဆိုပြီးတော့မှရေရှည်တည်တမ်းမဲ့စီဝါရီစီမံကိန်းကိုလည်းပြုပြင်ပြောင်းလဲမှုလုပ်တော့လဲဆရာဆက်ပြီးဝေဖန်တယ်ပေါ့ဒါကဆရာ GDP လည်းတက်လာတယ်ဆရာနောက်နှစ်မှလည်းတက်မယ်လို့ခန့်မှန်းတော့လဲဝေဖန်နေသေးပဲဆိုတော့ဆရာဒီပေါ်မှာဆရာရဲ့အမြင်လေးကိုသိချင်ပါတယ်ရှင်ဝေဖန်တာကတော့လေဘလို့ပဲဖြစ်နေနေဟိုဟိုမကြိုက်တဲ့လူကတော့မကြိုက်သလိုပဲနီးဝဆုံးနဲ့ထိုးနေပြီးဝေဖန်တာတွေရှိတာပေါ့နော်ကျွန်တော်တို့ကတော့ဒီ MSDBD မြန်မာနိုင်ငံဒီဟိုမြန်မာ Sustainable Development Plan အရာရှိတယ်နောက်တစ်ခါဒီဟိုဒါကမြန်မာနိုင်ငံကလို့တာပေါ့နော်မန်တိုင်တက်မှာဘာတွေပါမယ်မန်တိုင်နှစ်မှာဘာတွေပါမယ်မန်တိုင်သုံးမှာဘာတွေပါမယ်ဆိုလိုက်ဒါတွေကအဲ့ဒါဒီနဲ့အကျိုးဝင်အောင်ဖွံ့ဖြိုးရေးစီမံကိန်းတွေကိုဆောင်ရွက်ပါဆိုပြီးတော့ကျွန်တော်တို့ကအဲဒီဟိုဒီလောက်တာရှိတယ်နော်ဟိုဘေးကတော့နီးလို့ဆိုထိုးနေကြတာဝေဖန်ကြတာတွေရှိတာပေါ့ဒါဟိုစေနာဘောမူတည်တာပေါ့စေနာမှန်မှန်နဲ့ပြောတာလားစေနာစိုးနဲ့ပြောတာလားပတ်စာရလူပြောတာလားမြောက်ပေးလူပြောတာလားမနာလူဝန်တူလူပြောတာလားဒါလေးဖြစ်နေတာပေါ့နော်ဥမာပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဗမာပါတီဆိုပြီးဝေဖန်ကြတာထိုးနှက်ကြတာတွေရှိတယ်နော်ဗမာပါတီမဟုတ်ဘူးဗမာပါတီဆိုလို့ရှိရင်ဟိုပြည်နယ်အသီးသီးမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်လောင်းတွေလည်းဗမာဦးပဲရွေးမှာပေါ့အဲ့လိုမဟုတ်ပါဘူးနော်ကျွန်တော်တို့ဒီရွေးထတာတွေကနော်ဒေသဆိုင်ရာတိုင်းသားတွေဘယ်ကျွန်တော်တို့ကရွေးတာလွှတ်တော်ကိုယ်စားလှယ်လောင်းရွေးတယ်အဲ့လိုရွေးတာပဲနော်ဟိုဝန်ကြီးချုပ်တွေယူတယ်ဆိုလို့ရှိရင်လည်းရခိုင်မှာဆိုလို့ရှိရင်လည်းရခိုင်တိုင်းသားဥက္ကဋ္ဌကိုယူတယ်ကြရမှာဆိုလို့ရှိရင်လည်းကြရရှမ်းကာကြွားဖြစ်တဲ့နော် Airport ဆိုဝန်ကြီးချုပ်ကိုယူတယ်ကိုယ်စီလောင်းနေတယ်အဲ့လိုပဲယူတာပဲနောက်တစ်ခါကျွန်တော်တို့ဒီတကယ်တမ်းဟလာဒီဟို Federal Democracy နော်စစ်မှန်တဲ့ Democracy ပြည်တော်စုကိုထူထောင်နေတာဘယ်အဖွဲ့ရှိလို့တော့နော်ဒီအဖွဲ့သာရှိတယ်ဆိုတော့ဒီအဖွဲ့ကိုဘလူလားတဲ့အဖွဲ့တွေကနေမှုဆိုထိုးနှက်နေတာတွေရှိပါတယ်ကိုယ်လည်းပဲကျွန်တော်တို့ကကိုယ်လက်သမက်ကတက်ပြီးတော့နော်ဒီဟွာဘောဟို sustainable development goal ဆိုပြီးတော့အချက် 18 ချက်ရေးထားရှိတယ်ပထမတစ်ချက်ကတော့ဒီဟွာဘော poverty eradication ဆိုတဲ့ဆင်းရဲမွေးတွေမှုပပျောက်ရေးပေါ့အဲ့ဒီပုံစံမျိုးပဲကျွန်တော်မြန်မာနိုင်ငံလည်းပဲနော်ဟိုဒါတွေလုပ်ထားရှိတယ်မြန်မာနိုင်ငံရေရှည်တည်တံ့ခံရပြီးဟန်ကျင်ညီစွာဖွံ့ဖြိုးတိုးတက်မှုစီမံကိန်းဆိုပြီးတော့အဲ့ဒါတွေလိုက်အဲ့ဒါတွေရှိတယ်နော်အဲ့ဒါတွေနဲ့ပဲကျွန်တော်တို့ကတဟဇာတဖြစ်အောင်ဒီဖွံ့ဖြိုးမှုစီမံကိန်းတွေကိုကျွန်တော်က2020 2021တွေကိုဒါတွေခရိုင်ဒီမှာလိုက်ပြီးရှင်းပြနေတာเนาะမြို့နယ်တွေကိုလိုက်ရှင်းတယ်ဒါနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်တိုင်းဒေသကြီးစီမံကိန်းဦးစီးကပြောတယ်เนา
လမ်းမှန်ပေါ်မှာအခြေတည်မှုကိုလမ်းမှန်ပေါ်ရောက်ဟုအခြေတည်နိုင်ရင်ကိုပဲဟုဘာကဒီပထမ၅နှစ်တည်းမှာဂျင်းနဲ့အမှာအဲ့လိုပြောတယ်နော်တိုင်တိုင်းစီမံကိန်းဦးစီးကပြောတယ်နေပြည်တော်မှာလုံးဝလည်းပဲဒါနဲ့ပတ်သက်ပြီးတော့ဒီဖွံ့ဖြိုးမှုမိဖက်တွေပေါ့ဦးလာသမကတို့နော် USA တို့နော် OSA တို့နော်ဒီဟွာတို့ UNESCO တို့စသည်ဖြင့်အဖွဲ့အစည်းတွေနဲ့နော်နိုင်ငံခြားအဖွဲ့အစည်းတွေပေါ့လေအဲ့ဒါတွေနဲ့သွားပြီးတော့ဆွေးနွေးကြလဲပဲဒါဟုပဲကျွန်တော်တို့ကအဓိကထားပြီးတော့ကျွန်တော်ဒါနဲ့ပတ်သက်ပြီးပဲခုခံကောက်ွယ်ပြီးတော့ပြောခဲ့တာပဲနော်ဟိုနယ်ဒီမှာပြောလို့ရှိရင်လည်းပဲဟိုဒီမှာမြန်မာနိုင်ငံရေရှည်တည်တာခံပြီးဟန်ချက်ကြီးတဲ့ဖွံ့ဖြိုးတိုးတက်မှုစီမံကိန်း MSDB မှာနော်မန်တိုင်1ငင်းကြိုင်းနဲ့တည်ငြိမ်မှုမန်တိုင2တာယာဝါပြောမှုနဲ့ပူးပေါင်းဆောင်ရွက်မှုနော်မန်တိုင3ပြည်သူများနဲ့ကဘာမြေအဲ့ဒါမျိုးအဲ့ဒီအထဲမှာအကျိုးဝင်အောင်လို့နော်ဥပမာဖြင့်တစ်တော်အစင်းလားဆိုပြီးလုပ်မယ်အဲ့ဘတ်ဂျက်ဘယ်လောက်ချမယ်နော်အဲ့ဒါဆိုလို့ရှိရင်ဘယ်မှာအကျိုးဝင်မလို့ဆိုလို့ရှိရင်တရားစာတတ်နဲ့တဘောပတ်ဝန်းကျင်မှာအကျိုးဝင်မှာပေါ့နော်နောက်တခါတကယ်လို့ဝန်ထမ်းအရာတွေစောက်ပေးတယ်ဘယ်မှာမရှိတဲ့ဝန်ထမ်းအရာတိုက်ပြီးလို့ကျွန်တော်တို့မဝေးတိုင်းမှာပဲရှိတယ်တလုံးကိုတန်းထောင်တန်းတယ်နော်ပခုတ်ကူမှာရှိတယ်မင်းဘူးမှာရှိတယ်နောက်တခါဒီတည့်ရက်မှာရှိတယ်နော်ဒီဝန်ထမ်းတွေတပ်ဖွဲ့ရဖြစ်ဖို့ပေါ့နော်ဝန်ထမ်းကိုအရေးကြီးပေးတာပဲလုပ်နေအစိုးရမျိုးမဟုတ်ဘူးဝန်ထမ်းတွေရဲ့တက်တာချောင်းကြီးစာဝန်တွေအစီအပြောင်းလည်းလုပ်ပေးနေတယ်အဲ့ဒါဆိုလို့ရှိရင်နော်လူသားရင်းမြစ်နဲ့လူမှုဘဝဖုံလို့တိုးတက်ရေးဆိုတဲ့ပန်းတိုင်လေးမှာပါတာပေါ့နော်နောက်တော့ကကြေးရွာထေကိုရောက်တဲ့အထိအောင်လျှက်စစ်တျက်စစ်မိတွေလုတ်ပေးတယ်လုတ်ပေးတယ်ဆိုလို့ရှိရင်ကျွန်တော်ဒါပန်းတိုင်သုံးမှာပါတယ်နော်အလုတ်ကန်ဖန်ဒီပုဂ္ဂလိကဥစ္စာနဲ့ဖုံလို့တိုးတက်ရေးဒါဒီမှာပေါအောင်ဆိုလုတ်ပေးတယ်ဥမာပြောပြမယ်တခုပြောပြမယ်ဆိုရင်ဒီမှာကျွန်တော်တို့မကွေးတိုင်းလေးမှာပါတဲ့စောတို့ကြောက်ထုတို့ထီးလင်းတို့ဆိုတဲ့မြို့တွေဟာဘယ်လုံးကမှကိုမာဓာလင်းကလျှက်စစ်တာမရခဲ့တဲ့မြို့တွေကျွန်တော်တို့တက်ပြီး2019ခုနှစ်ဇူလိုင်လတည်းကျမှမာဓာလိုင်းနဲ့ချိဆက်မိကြောက်ထုတ်ပြနေတဲ့တမိုင်းမှာပထမဆုံးအနေနဲ့မဟာဒါအလင်းရရရွာ6ရွာအဲ့ဒီ6ရွာလျှက်စစ်မီလင်းမွဲကိုကျွန်တော်တို့သွားပြီးတက်ခဲ့တယ်နော်အဲ့တော့တက်တန်းတစ်ခုတည်းနဲ့တော့မပြီးလာနိုင်ဘူးလုတ်ဆရာကြီးကလည်းအများကြီးပဲစင်ခုံးမှုကြီးကလည်းအများကြီးပဲအဲ့လိုသွားတဲ့နေရာမှာလည်းပဲကိုပြောတင်ပြောလိုက်တာပြောခဲ့တာပေါ့ပြည်ထဲမှာဆိုရင်လည်းပဲရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်းအေးနောက်တခါဒီဟိုရှမ်းပြည်မြောက်ပိုင်းကချင်ပြည်နယ်မှာဆိုလို့ရှိရင်လည်းပဲတည်တဲ့အတိုင်းပဲနော်ဟိုတက်မလို့လည်းတိုက်ပွဲတွေဖြစ်နေဆိုတော့ကပြည်ထဲစင်ခုံးမှုတွေနောက်တခါ ICG လိုပြည်ပစင်ခုံးမှုတွေအဲ့လိုစင်ခေါ်မှုအမျိုးမျိုးကိုတကယ်ကိုကင်ပွေဖြည့်ရှင်းနိုင်တာကလည်းခိုင်မာတဲ့เนาะပြည်သူတရားလုံးကိုကိုးစားပြုတဲ့ခိုင်မာတဲ့အစိုးရဖြစ်မှဒါတွေကိုရင်ဆိုင်ကြော်လွှားဖြည့်ရှင်းနိုင်ပါဒါကြောင့်မို့ခိုင်မာတဲ့အစိုးရဖြစ်ဖို့လည်းလိုတယ်အရေးတဲ့အကြောင်းနဲ့ညွန်ပေါင်းအစိုးရဖြစ်နေပြီ ICJ နဲ့ပတ်သက်ပြီးဒီလိုရည်တည်မယ်တချို့ညွန်ပေါင်းနဲ့ပါတဲ့အဖွဲ့တွေဟိုလိုရည်တည်မယ်အစိမ့်စိမ့်ငုံမောက်ခဲ့ပြီးအစိုးရကအင်အားချင်းနေနေမှဆိုမဖြစ်ဘူးဒါတွေလည်းကျွန်တော်ရှင်းပြခဲ့အဲ့တော့ခုနနီးမိုးစုံနဲ့ဟိုဝေဘန်ဒီဝေဘန်ကလည်းပဲဝေဘန်ရမှာပဲဝေဘန်လိုလဲဒါလည်းပဲသူ့ဟာသူအကျိုးအသိအကြောင်းနဲ့ရှိတာပေါ့နော်ဥမာပြောရမယ်ဆိုလို့ရှိရင်ငွေမဲတွေကငွေပြူဖြစ်အောင်လုပ်တာတွေရှိတယ်ကျွန်တော်အစိုးရလက်ထက်မှာလုပ်တာမဟုတ်လေမူရီစီပဒနာတွေရှိတယ်ကျွန်တော်လုပ်ခဲ့တာမဟုတ်ဘူးနော်နောက်တစ်ခါဒေတာရွှေဆွန့်ခွာပြီးတော့အလာဒီဟိုအလုံးလုံးကြတဲ့လေသမားယာသမားတွေကိုအမနာရှာနေတယ်ကြည့်လိုက်တော့ရတယ်မှာနော်ယိုဒီယာသွားလုပ်တရုတ်သွားလုပ်လူကုန်ကူးတဲ့ကိစ္စတွေကျွန်တော်လုပ်ခဲ့တဲ့ပဒနာမဟုတ်ဘူးကျွန်တော်ဖြည့်ရှင်းနေရတဲ့ပဒနာတွေနော်အဲ့တော့အလာဒီကြော်ရွားနေအောင်လို့စူးစမ်းနေတယ်